ကျမတို့ဂျပန်နိုင်ငံရောက်မြန်မာနိုင်ငံသူနိုင်ငံသားများကနေစူပေါင်းပြီးတော့ကျင်းပတဲ့လူလက်ရေးဖခင်ကြီးဘူကျုံအောင်ဆိုင်ရဲ့ကိတ္တရာဖြစ်ခန္ဓာအစီအစဉ်စတင်မှာဖြစ်ပါတယ်ရှင်ဒီခုလိုကြုံနောက်ကြုံခဲကျမတို့ရဲ့အမတန်းမှဂုဏ်ယူလေးစားတိုက်တဲ့ဖခင်ကြီးဘူကျုံအောင်ဆိုင်ရဲ့ပွဲကိုအားလုံးနဲ့အတူဆင်နွှဲဖို့ရတဲ့အတွက်ကြောင့်သူပဲဝိမျက်ဝန်သာဖြစ်ပါတယ်ရှင်ကျမတို့ဒီပွဲရဲ့ဒုတိယပိုင်းအစီအစဉ်မှာလည်းကျမတို့ဘူကျုံအောင်ဆိုင်နဲ့ပတ်သက်တဲ့ဘုပ်ပြုတဲ့ကြံရည်အချင်းနေအဆိုအကတွေအဲ့ဒီနောက်ကျမတို့မမပြည့်ရနေပြီးတော့မှတကူးတကကျမတို့စီကိုလာရောက်ပြီးတော့မှဒီဘူကျုံအောင်ဆိုင်ရဲ့ညတရားပြည့်ရဲ့စာပေဟောပြောပွဲမှာကြားရအောင်ပြီးတော့ဟောပြောချီးမြှင့်ပေးမယ်ဆရာမဘာယာဝတီဒေါ်ဆန်းဆန်းတို့ရဲ့ဟောပြောပွဲအစီအစဉ်ပြီးတဲ့အခါမှာဆိုရင်ကျမတို့ဂျပန်မှာရှိတဲ့မြန်မာနိုင်ငံသူနိုင်ငံသားဆိုင်ရင်သားပေါင်းစုံရဲ့ကျမတို့အဆိုကနဲ့ပြောပြရေးအစီအစဉ်ဂုဏ်ပြုတဲ့အစီအစဉ်တွေလည်းရှိပါတယ်အဲ့တော့ကျမတို့ဆိုင်ရင်သားကျမတို့ဂုဏ်ပြုတဲ့အစီအစဉ်တွေမှာဆိုရင်အချင်းကရင်ချင်းမွန်ရခိုင်ရှမ်းဆရှိတဲ့တရင်သားပေါင်းစုံရဲ့ကျမတို့ဂုံပြုအစီအစဉ်ဆိုကတွေကိုလည်းယူဆကြရမှာဖြစ်ပါရဲ့ရှင်ကျမတို့ဒီမှာအစီအစဉ်ကိုထုတ်ချုပ်ပြီးတော့မှကျမတို့ရှင်းပြပေးတဲ့နောက်မှာကျမတို့နောက်ဆုံးအနေနဲ့ကျမဂျပန်ကြီးဟာဆိုလို့ရှိရင်ဗမာတမိုင်းမှာဗမာရဲ့လွတ်လပ်ရေးတမိုင်းမှာအချက်ချာကြတဲ့နေရာတစ်ခုဖြစ်ပါတယ်အားလုံးသိတဲ့အတိုင်းပါပဲရှင်ကိုကျော်အောင်ဆန်းဟာဆိုရင်ကျမတို့ဂျပန်ကြီးကနေပြီးတော့မှလွတ်လပ်ရေးတိုက်ပွဲကိုစတင်ဖို့အတွက်ကိုလူတိုင်းကြိုးပမ်းမှုအတွက်အမိုင်းဝင်နေရာတစ်ခုဖြစ်ပါတယ်။အဲ့တော့အဲ့ဒီကျမတို့ရောက်ရှိနေတဲ့အခုဂျပန်ကြီးရဲ့အနေထားအရကျမတို့ကပို့ပြီးတော့မှဂျပန်နဲ့ပတ်သက်တဲ့ဘူကျုံကိုဂုဏ်ပြုတဲ့တချင်တွေကိုပို့ပြီးတော့မှကျမတို့ဂုဏ်ပြုပြီးတော့ပြီးဆုံးပေးခြင်းတဲ့အတွက်ကြောင့်နောက်ဆုံးပြီးအစီအစဉ်လေးမှာတော့အရှတူရဲ့ကောင်းဆိုတဲ့ကျမတို့အစီအစဉ်နဲ့ဂုဏ်ပြုပြီးတော့အခမ်းအနားကိုပြီးဆုံးမှာဖြစ်ပါတယ်ရှင်။အဲ့တော့ဂုဏ်ပြုပြီးဆုံးတဲ့ဒီကျမတို့နောက်ဆုံးကျမတို့ဂုဏ်ပြုတခြင်းဆိုတဲ့အခါမှာလဲအားလုံးကနေဝိုင်းပြီးတော့ပြေပြေပြားဝိုင်းပြီးပြီးဆိုကြရအောင်ပါအဲ့ဒါကြောင့်မလို့အစအဆုံးပေါ့နော်အဆုံးထီအောင်ကျမတို့နဲ့အတူဘူကျုံအောင်ဆန်းကိုလေးလေးစားစားနဲ့ဂုဏ်ပြုကြရအောင်ပါလို့ကျမတို့ကဖိတ်ခေါ်ပါတယ်ရှင်အဲ့တော့ကျမတို့ခုဆက်လက်ပြီးတော့မှကျမချူချူရေးပါရှင်ကျမအခမ်းအနားမှုဖြစ်ဆောင်ရွက်ပါမယ်နောက်တစ်ခုအခမ်းအနားမှုတယောက်ရှိပါတယ်ပြည့်စက်ပြေပြားစေရှင်ဟုတ်ကဲ့ကိုပြင်းစီပါရှင်ဟုတ်ဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျမတို့ဒီမှာအခုအခမ်းအနားကိုအစီအစဉ်ကိုစတင်မှာဖြစ်ပါတယ်အဲ့တော့ကျမတို့ဒီမှာဂျပန်မှာရှိတဲ့ခုနကကျမပြောသွားတဲ့အတိုင်းပဲဂျပန်မှာရှိတဲ့ဗမာပြည်ပြည်သူပြည်သားတွေကနေပြီးတော့မှဒီဘိုကျုံအောင်ဆိုင်ရဲ့ရာပြည်ပွဲကိုဘလို့ရည်ရချက်တွေနဲ့ကျင်းပရတယ်ဘာကြောင့်ကျင်းပရတယ်ဆိုတာတွေနဲ့ပတ်သက်ပြီးတော့မှကျမတို့ဒီထိမ့်မှဂုံပြွေးနဲ့ပတ်သက်ပြီးတော့ရှင်းလင်းပြီးတော့ပြင်ပြပြီးတော့ပြောဆိုပေးမယ်ပုဂ္ဂိုလ်ရှိပါတယ်ဟုတ်ကဲ့ဥကြော်ကြော်ဆိုပါရှင်ဥကြော်ကြော်ဆိုကနေပြောမှာဟုတ်ကဲ့အလုံးမဲမင်္ဂလာပါမင်္ဂလာပါအင်မတန်ကိုမင်္ဂလာရှိတဲ့ချိန်မှာဆက်ပြီးတော့ဆိုတော့ကျွန်တော်တို့ဗမာပြည်သူပြည်သားတွေမကဘူးနိုင်ငံဒါကပါသူသဖြင့်ကျွန်တော်မြန်မာတမိုင်းနဲ့ပတ်သက်တဲ့ပုံပုံတွေနိုင်ငံတွေကသူဒီအင်တန်လေးစားရတယ်ချီးကျူးရတဲ့ပုံပုံတွေတယောက်ရဲ့နှစ်တရာပြည့်တဲ့ထိမှခံတော်အဓိကနာကိုကျွန်တော်တို့ဂျပန်မှာရှိတဲ့မြန်မာပြည်သူပြည်သားတွေစူပေါင်းကျင်းပကြတယ်ဘယ်လိုလုပ်ကြမလဲဆိုတဲ့ဟာကိုမနစ်ထဲဆက်ပြောဘိုင်ဘောကြီးကစဉ်းစားကြဤပေါင်းတွေနဲ့စဉ်းစားကြအဲကိုရဲ့အစွမ်းရှိသလားကိုတတ်နိုင်သလားကိုလက်လန်းပြီသလားဝိုင်းပြီးတော့စဉ်းစားပြီးတော့ဝိုင်းပြီးတွေးတောပြီးတော့ပြောကြဆိုကြအဲဆက်သွယ်လုပ်ကြဆွေးနွေးကြညှင်းခုံကြအကောင်းဆုံးအဖြစ်တစ်ခုရအောင်ဆိုတဲ့ရည်ရွယ်ချက်နဲ့ဝိုင်းပြီးကြိုးပမ်းခဲ့ကြပါတယ်ဒီကြိုးပမ်းမှုရဲ့ရလကအဲဒီကနေ့ဒီခန္ဓာဂျပန်နိုင်ငံဖြစ်ပါတယ်ဘူကျောင်းဆံကိုလေးစားတယ်ဘုံပြုတယ်အတူယူတယ်ဆိုတာဟာအတိတ်ကိုပြန်သွားတာမဟုတ်ပါဘူးအနာဂတ်ကိုသွားတာ
ကျွန်တော်တွေအနာဂတ်တက်လမ်းလျှောက်နေတယ်သူအနာဂတ်တက်မြောင်းမကြီးအလုပ်လုပ်နေဘူးဘုရားအဆန်းဘလို့တော်တယ်ဘလို့နားလည်တယ်ဘလို့စိတ်သက်ရှိတယ်ဆိုတာဟာအတူယူပြီးတော့ကျွန်တော်တွေရဲ့အနာဂတ်ကျွန်တော်တိုင်းပြည်ရဲ့အနာဂတ်နောင်လာမယ့်မျိုးဆက်တွေရဲ့အနာဂတ်တွေစဉ်းစားပြီးတော့တွေးတောပြီးတော့အလုပ်လုပ်ကြတာဖြစ်ပါတယ်ဒီရွယ်ချက်နဲ့ပဲအဲမြန်မာနိုင်ငံတဝမ်းမှာမြန်မာတွေနိုင်ငံတည်တည်မှရောက်ရှိနေကြပေမဲ့ကိုတိုက်ပြီးကိုရေးပြီးကိုကောင်းဆောင်ကိုလူမျိုးကိုဒီတာဘယ်တော့မှမမီဘူးအမြဲတည်းရနေတယ်ငါတို့တတ်နိုင်တဲ့အစွမ်းငါတို့တတ်နိုင်တဲ့နေရာကနေငါတို့ထမ်းဆောင်ရမယ့်တာဝန်တွေကိုဘယ်တော့မှမလစ်ဟင်းစေရဘူးဆိုတဲ့အသိစိတ်နဲ့အားလုံးဝိုင်းပြီးတော့ကြိုးပမ်းနေကြတာတကွာလုံးသိပါတယ်မြန်မာတိုင်းသိပါတယ်မြန်မာပြည်ရဲ့လူတွေအပုံသိပါတယ်နိုင်ငံတကာကိုရောက်နေတဲ့မြန်မာတွေအပုံသိပါတယ်ဒါဟာအရေးကြီးတဲ့ချက်ပါအဲ့ဒါဟာအနာဂတ်အတွက်မျောမမီးအလုပ်လုပ်တာဖြစ်ပါတယ်ကျွန်တော်တို့ဒီအသက်ရရောက်လာကြပြီကျွန်တော်တို့အသက်ကြီးတဲ့လူတွေရှေ့ရဆရာကြီးတွေဆရာမကြီးတွေရှိပါတယ်တို့တွေတို့ဖြတ်သန်းခဲ့တဲ့ကာလတစ်လျှောက်မှာနောင်လာမဲ့မျိုးဆက်အတွက်ကျိုးပန်းနေတော့ပါပဲအသက်ရှင်နေရကာလပတ်လုံးအများအတွက်အလုပ်လုပ်ရမယ်ဆိုရင်အသိစိတ်ကလူသားဆန်တဲ့အသိစိတ်ပါဒီလိုပဲအဲ့ဒီအမွေနှစ်ဒီအဲ့ဒီအစဉ်အလာတွေကိုကျွန်တော်တို့လက်ခံယူပြီးတော့ဆက်လက်ကြိုးပမ်းနေကြတယ်ဒီလိုပဲကြိုးပမ်းနေုံနဲ့မလုံလောက်ပါဘူးနောင်လာမဲ့မျိုးဆက်တွေတက်ပါကျွန်တော်တို့ဒီ lesson campaign နဲ့ကြိုးစားရမယ်ဒါဟာအရေးကြီးတဲ့အချက်ဖြစ်ပါတယ်ဘုရားအဆန်းကိုချစ်တယ်ဘုရားအဆန်းကိုလေးစားတယ်ဘုရားအဆန်းကိုတန်ဖိုးထားတယ်ဆိုတာတန်တန်နေမှုလွမ်းဆွေးနေမှုမဟုတ်ပါဘူးအင်းအားတွေယူဖို့ဖြစ်ပါတယ်အဲ့ဒီအင်းအားတွေနဲ့ကျွန်တော်တို့ရဲ့လူမှုအတိုင်းဝိုင်းကျွန်တော်တို့ရဲ့နိုင်ငံတည်ဆောက်ဖို့ဖြစ်ပါတယ်ဒီလိုကောင်းမြတ်တဲ့စေတနာစိတ်အရင်ခံအမှန်နဲ့အလုံးလုံးမှလာနောင်လာမဲ့မျိုးဆက်တွေအတွက်ကောင်းကျိုးတွေဖြစ်နိုင်ပါမယ်အနာဂတ်မြန်မာနိုင်ငံအတွက်ကောင်းကျိုးတွေဖြစ်နိုင်ပါတယ်ကျွန်တော်တို့ဘေးရက်ဘေးဒေသကိုပဲရောက်ရောက်ကိုရောက်နေတဲ့လူမှုအတိုင်းဝိုင်းအတွက်ကောင်းကျိုးတွေဖြစ်အောင်လုပ်နိုင်မှာဖြစ်ပါတယ်ဒီရွယ်ချက်နဲ့ကျွန်တော်တို့ဒီနှစ်တရာပြည့်ရာပြည့်ထိမှခံတော့ကျွန်တော်ပြုလုပ်တာဖြစ်ပါတယ်ဒါဟာဂျပန်နိုင်ငံထဲမှာရှိတဲ့မြန်မာပြည်သူပြည်သားတွေမကပါဘူးမြန်မာပြည်ထဲမှာရှိတဲ့ကျွန်တော်တို့ရဲ့ညီကောင်မသားချင်းနဲ့အားလုံးကိုပါ message ပေးတာပါဂျပန်မှာရှိတဲ့မြန်မာပြည်သူပြည်သားတွေအားလည်းကိုယ်တိုင်ပြည်ကိုယ်လူမျိုးကိုယ်ရက်ဒေသကိုဘယ်တော့မှမမေ့ဘူးဆိုတာကိုပေးတဲ့ message ပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့ဒီခန္ဓာဒီအထိမ်းမဲ့ပွဲကိုအားလုံးဝိုင်းဝန်းစုပေါင်းပြီးကျင်းပကြပါတယ်ဒီကျင်းပတာရဲ့ကြိုးပမ်းမှုရဲ့ရလဒ်ကမကြခင်မှာပဲအားလုံးတွေ့မြင်ရမှာဖြစ်ပါတယ်ရင်တဲ့အသေးတွေကနေလာတဲ့နှလုံးသားတွေကလာတဲ့တည်တည်ချာချာစဉ်းစားဆုံးဖြတ်ပြီးတော့ထွက်ပေါ်လာတဲ့အရာတွေကိုအားလုံးကိုတင်ပြမှာဖြစ်ပါတယ်ဒီလိုတင်ပြတဲ့နေရာမှာအားနည်းချက်တွေလည်းရှိအောင်ရှိပါမယ်မတူတဲ့အမြင်တွေလည်းရှိအောင်ရှိပါမယ်ဝေပြားတဲ့ရှုမြင်သုံးသပ်ပုံတွေရှိပါမယ်ဘယ်လိုပဲဝေပြားပါစေဘယ်လိုပဲမတူညီပါစေကျွန်တော်ရဲ့ရည်မှန်းချက်ကတစ်ခုတည်းပါပဲအဲ့ဒီတစ်ခုတည်းကတော့အားလုံးစူးစိညီညွတ်မှုနဲ့ကျွန်တော်လုပ်ချင်တဲ့အရာကိုဖြစ်အောင်လုပ်နိုင်နေဆိုတာပါပဲဒါကဒီကနေ့ပြမယ်တာရကဖြစ်ပါလေတေကိရဖြစ်ပါလေဖြည့်ဖြစ်ပါလေအားလုံးကျေးဇူးတင်ပါတယ်ကျမတို့ဒုတိယအစီအစဉ်အနေနဲ့ဘုเจ้าအောင်ဆိုင်ရဲ့အထုပ်ပတ်တိကိုဖတ်ကြားဖို့ဖြစ်ပါလေရှင်။ဘုเจ้าအောင်ဆိုင်ရဲ့အထုပ်ပတ်တိကိုဦးထွန်းညင်းကနေဖတ်ကြားပေးမှာဖြစ်ပါလေရှင်။ဦးထွန်းညင်းဖတ်ကြားပေးဖို့အတွက်ကိုမြေတရက်ခံပါလေရှင်။
听啊，看，就那通知吧，就那，呼，不叫我声音，不要提醒，都不提，他叫啥呢？不叫我声音，不要提醒，你这样，不叫我声，烫过声啊，烫过离着口，烫过声啊，非说要十多年的，烫的啊，可是超过的保拉人的眼里，十年里不会发明。都叫我看路都不没要的你别吧南保庙里心里的怕你怕你多数的大队别吧年南里黑脸户口里够奥丹尼来奥三户你特别的来汤冠的生命在可能那边南保庙西亚的乌道比达教面都没来嘛萨德玛的替你别吧汤冠的生命在山东里，云南江州，牛大这单，牛大这单江州，江尾边上定家的了。唐国东在那块呢，云南江州，牛大这单叫嘛，三两三百澳币，然后这个都是要死的了。唐国东在那东在吃，然后这个都叫那单位的，木造快五年 ，always magazine editor 撇少年开了。还有上海那些嘛呗，欧美那个人员巴西的 ，The Headhunt at Large， 奎迪安尼罗尼的，上巴耶的股突破目标的，这个都叫嘛特别值得看的啊。他过都在考，为啥的？奥运的嘛。他过都在考，然后这个都不鼓掌，不哈掌的，沙发顶奥克塔皮。上面开吧，他们都在看，都在写。这个都咱们个，独立奥克塔片上面开的。我们那个老师呀，教那面咱们个奥克塔片上面吧。他们都在写，高山高庄的，教那过得来不呀？印度比都打开吧的。我们那个老师呀，教那面咱们个奥克塔片嘛，弄出来。把他们欧洲教那过得来，这个都高级文片。电庙街我看的呀，罗马西游，追追追路片上面看吧，唐东啊片一路阿贝古片，唐国啊都在过，我那边牛奶金宝的罗马西游你咋的？谁对那比得上不古自然？啊，说另外吧嘞，唐国历史，听到那片的，那是西班牙的，苏拉威大家片，听我三个。潘国兰偷窃，国兰送的，如如高档，如如烧烤这片，这比楼啊，小巧开吧。唐国兰来着，我眼边的啊是，这个都江西文路街片嘛，弄出来吧嘞。我马上来一对，南岩家故意下人，他看家人的多，比都黑了我巴黎，快死掉了。第八，到了一块高档片，他看二三个单位有人。地人到了一高头的，他看不到吧？当然看不到。他我理解，欧洲那县里，海里你去到地毛片，县里另外说他看不到，这边你会要死的。他我理解的，我马上来一转，西门内库不叫山孤单一摔开的，马斯拉东面里大路大哥有片的，你把那个都给他变了的，六七平的两个，西洋数字的。这边地都好少多的了，韩国的这点海南九南，全部东西好少的，十片店家的了。韩国的这点，以前嘛没十七年，有的啊蛋糕牛奶，全部东西呢，我马上就来一个，怎么了 ？BIA 个快递给我嘞，全部东西人毛堆包围堆到开家，我马上就来一个，怎么了？快递的卡。我叫三，我的杂碎你给我看一遍吧。他我离在你五百元，这边单家的不光远，我的杂物上到我妈都来一单过的，你妈那眼我期待再看一看吧。他我离在你马斯达西安的，我叫三上到 ，BIA 单不了钱 ，BIA 两个没多高，两个牛顶白来嘛。他我离在那过年。就来了，我母亲亚路片，我妈家里当了新的那一片商业片嘛。他过来这里，
စက်တင်ဘာ6ရက်နေ့ဒေါ်ကင်ဂျီနဲ့လက်ထပ်ခဲ့ပါတယ်။1943မတ်စတာဆက်ကွန်ရဲ့နေ့ဒေါက်တာဘာမော်ဒေါက်တာသိမ်းမော်တခင်များတို့နေ့ဗမာလူလိုက်ရဲ့အတွက်ဆွေးနွေးရဂျပန်ပြည်သို့ပေါက်ရောက်ခဲ့။1943မတ်စတာ22ရက်နေ့ဂျပန်ပြည်ရင်ဤစုတစိတ်ချင်းမြင့်ခံရပါတယ်။1943အောက်တိုဘာ1ရက်နေ့ဒေါက်တာဘာမော်ဆိုးရဖွဲ့ဤစစ်ဝင်ကြီးဖြစ်ဆောင်ရွက်ခဲ့ပါတယ်။1943အိန္ဒိယပြည်ရှိမဟာမိတ်စစ်ဌာနချုပ်လျှို့ဝှက်စွာဆက်သွယ်။1944အောက်တိုဘာဖက်စစ်တိုက်ဖက်ရေးပြည်သူလွတ်လပ်ရေးဖွဲ့ချုပ်ကြီးဖာစာပလာကိုလျှို့ဝှက်စွာဖွဲ့စည်းခဲ့တယ်။1944စက်တင်ဘာ4ရက်နေ့ရန်ကုန်မြို့၌ဂျပန်ပြည်ဤစုတစိတ်ထပ်မံချင်းမြင့်ကိုခံရပါတယ်။1945မတ်လ19ရက်နေ့ရန်သူကိုတိုက်ခိုက်ရန်အတွက်တပ်မတော်ဦးဆောင်စစ်မြေကိုဖောက်ခွာခဲ့ပါတယ်။မတ်လ29ရက်နေ့ဖက်စစ်ဂျပန်ကိုအောက်ပြင်းတိတော်လာခဲ့ပါတယ်။1945အောက်တိုဘာ19ရက်နေ့နေသူရိတ်အစည်းအဝေးကြီး၌သမာပတိအဖြစ်ဆောင်ရွက်ပြီးဗမာတွင်လည်းတောင်းဆိုခဲ့ပါတယ်။1946ဇန်နဝါရီလရွှေတကုံအလဲပစ်စရာနဲ့ချင်းပါသောပြည်လုံးကျဖာစာပလာလီလာကဦးစီးခဲ့1946စက်တင်ဘာလအစိုးရအမှုဒဏ်များကိုတပိတ်ပေါက်စေပါဗြိတိရှ်အစိုးရအန်တုခဲ့1946စက်တင်ဘာ26ရက်နေ့ဒီရင်ကန်ဤအမှုဆောင်ကောင်စီ၌ဒုတိယသဘာဝတည်ဖြစ်ယာလူလက်ခံခဲ့တယ်1949ဇန်နဝါရီလမြန်မာနိုင်ငံ၏ကိုယ်စားလှယ်အဖွဲ့ကိုဦးဆောင်လာအင်္ဂလန်ပြည်လန်ဒန်မြို့၌အောင်ဆန်းအဒီစာချုပ်ကိုထုတ်ဆောင်ခဲ့ပါ1949ဖေဖော်ဝါရီလ12ရက်နေ့မှာပြည်တော်စုပွားတိုင်းရင်းသားများနဲ့တမိုင်းဝင်ပင်လုံစာချုပ်ကိုလက်မှတ်ရေးထိုးခဲ့ပါ1949ဇူလိုင်လ13ရက်နေ့ရိုးတော်ခမ်းမ၌အရေးကြီးဆုံးသောမိန့်ခွန်းကိုမြတ်ကြားခဲ့ပါတယ်အဲ့ဒီမိန့်ခွန်းဟာတော့ဗိုလ်ချုပ်အောင်ဆန်းရဲ့နောက်ဆုံးပြောကြားခဲ့တဲ့မိန့်ခွန်းဖြစ်ပါတယ်1949ဇူလိုင်လ19ရက်စနေနေ့မနေ့10:38မိနစ်တွင်နေချက်လက်ပါစီလူတမောင်လူမတမာတို့၏လောက်ချံခြင်းကိုခံလိုက်ရဇနီးဒေါ်ကင်ချီနဲ့တာအောင်ဆန်းဦးအောင်ဆန်းလေးကွယ်လွန်နဲ့တပီအောင်ဆန်းစုကြည်တို့ချန်ခဲ့ပါကျေးဇူးတင်ပါတယ်ဘုရားအောင်ဆိုင်ရဲ့အထုပ်ပတ်တိကိုဖာကြားပေးသွားတဲ့ကိုထွန်းကြီးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ကျမတို့ဂျပန်နိုင်ငံမှာဆိုရင်အကြောင်းမျိုးမျိုးကြောင့်မြန်မာနိုင်ငံကနေပြည်တော်မှာလာရောက်နေထိုင်ကြတဲ့မြန်မာလူမျိုးအများပြားရှိပါတယ်။ဒါလို့မြန်မာတိုင်းရင်းသားလူမျိုးအများပြားမှာနောက်ပိုင်းမှာကျမတို့ဒီဂျပန်နိုင်ငံမှာမွေးဖွားတဲ့ကလေးတကယ်တွေကလည်းတိုးပွားပြီးတော့လာပါတယ်ရှင်။အဲ့တော့ကိုယ့်ရဲ့မိမြန်မာပြည်ကနေဘယ်လောက်ပဲရေချားပြေချားမွေးဖွားနေပြီမဲ့မြန်မာနိုင်ငံရဲ့အဓိကကျမတို့ဖခင်ကြီးဖြစ်တဲ့ဗိုလ်ချုပ်အောင်ဆန်းကိုမမေ့မလျော့စေဖို့မြန်မာစကားမြန်မာစာပေမြန်မာဂီတတွေနဲ့ကျမနိုင်ငံမှာရှိတဲ့ကလေးတငယ်တွေအကျွမ်းတဝင်ရှိစေဖို့အတွက်ကိုကျမတို့ဒီကနေ့ပြတော်မှာမြန်မာကလေးတငယ်တွေကိုစူးစမ်းပြီးတော့ဂျပန်ကဗျာလေးကိုတင်ကြပေးထားတာရှိပါတယ်ဂျပန်မှာရှိတဲ့ဗမာကလေးတငယ်တွေကိုကျမတို့ဗိုလ်ချုပ်အောင်ဆန်းရဲ့ကဗျာလေးကိုတင်ကြပေးထားတာရှိပါတယ်အဲ့တော့ရေသွေးငယ်လေးတွေကနေပြီးတော့ဗိုလ်ချုပ်အောင်ဆန်းရဲ့ကျမတို့အောင်ဆန်းစာနေဆိုတဲ့ကဗျာလေးကိုကျုပ်ကြမှာဖြစ်ပါတယ်ရှင်။အဲ့တော့ကျမတို့တားငယ်သမီးလေးတွေရဲ့ဗျာရွတ်တာကိုချူစားကြပါရှင်။ကျွန်တော်တို့ပထမဆုံးအနေနဲ့ဒီစင်မိုးတက်လာတဲ့ကလေးလေးတွေကိုတူချင်းနှိမ့်ဆက်ပြီးတော့စကားပြောဖို့ဆုံးဖြတ်ကြပါမယ်။ကလေးတွေလည်းသိပြီးတော့ဟိုဘယ်လိုပြောလဲကျွန်တော်ခံစားမှုမဖြစ်အောင်မိဘလေးလည်းကြည့်ရတာပြောပါတော့เนาะမြတ်တီဦးပါရှင်မြတ်တီဦးနော်မလေးကလှလိုက်တာเนาะလူလေးလှပါတယ်เนาะခိုင်မီမီတော့ပါလေခိုင်မီမီတော့ပါခိုင်မီမီတော့တဲတော့ပါလားတီမီနာမည်မြင်တော့ပါရှင်
တမိနာမည်မြန်လို့ပါတဲ့အားပေးလိုက်ကြပါဦးတမိနာမည်ကိုကိုတွန်းနေကြပါရှင်ကိုကိုတွန်းနေကြီးကိုကိုတွန်းနေကြီးတဲ့တကယ်တော့မမပါကျွန်တော်နာမည်အောင်ပင်းဆောင်ပါရှင်ဩအောင်ပြည့်စုံအားလုံးပြည့်စုံသွားပါပါပါကေမြ။အော်။ဘာလို့မေ့နေဘူးခင်ဗျားပါသိတယ်။ကျွန်တော်နာမည်ဆိုတာပါကေမြ။အော်။ဆိုတာ။ဆိုတာချမ်းနေလား။အမိုင်းနန်းဒီမ။ဟယ်။하루봐하루마바레샤넬로커바들이소리가안들막히냐소디바레마레쪼삐라จอดีปาลิ้นมาเด้18คาลองပြောပါလေพูดเยอะจังเลยพูดเยอะมาเนาะดูပါเด้จำนามะติดิสนายပါซิติดิสนายติดิสนายอ๋อสึกก็တော့နိုင်มั้ยติดิสนายそうですね。そうですね。ぴゃぴゃだだべ。そうですね。どのへ。こことかばけみゃ。お、こことかば。あの、チェスてまね。ここかばば。お。あの、チェスてまね。な。どうあたんかおそれ。あの、かね。はい、やめる。はい、やめる。青さんだね。いて。ချင်းပြင်းနဲ့အထူးဧည့်သည်တော်ရခိုင်ဒီမိုကရေစီအဖွဲ့ချုပ်မှဦးရဲတာအောင်မှနေပြီးတော့မှနှုတ်ခွန်းဆက်စကားပြောကြားပေးဖို့ဖြစ်ပါတယ်ရှင်အထူးဧည့်သည်တော်ရခိုင်ဒီမိုကရေစီအဖွဲ့ချုပ်မှဦးရဲတာအောင်မှနှုတ်ခွန်းဆက်စကားပြောကြားပေးပါရန်လေးစားစွာဖြင့်မြစ်တာရခိုင်အပ်ပါတယ်ရှင်
ို့တော့ဂျပန်နိုင်ငံကိုတောင်းနေတယ်မြန်မာနိုင်ငံကတိုင်းရင်းသားလူမျိုးအစီအစီအားလုံးကိုတွေ့ရတဲ့အတွက်မဆန်မဆုံဖြစ်ပါတယ်ဒီနေ့မှဆိုရင်တော့ဆောဆောကပြောခဲ့သလိုဒီဆောင်စုနေနဲ့ဘုံချုပ်ရာပြည့်ကိုတပေါင်းနဲ့ချင်ပါတယ်လေမမြပါတာပြရပါလေကျွန်တော်ဒီစီရင်ဘုရားဘောင်ဆန်းကိုအတိကထားပြီးသူချာမခဲ့တဲ့ဒီဆောင်စုကိုဒီပေါ်မှာအခြေတွင်းနဲ့ပြောခဲ့တယ်ဒီနေရာမှာနောက်ကွန်ဆက်စကားပြောပါဆိုတော့ဘုရားနဲ့ပတ်သက်လို့နည်းနည်းပြောခုနတော့ပတ်တိပတ်သွားပြီ။ဒါပြင်ကျွန်တော်ကဘုချုပ်အောင်ဆန်းရဲ့သဘောထားတိုင်းသားလူမျိုးလေးပေါ့။ထားတဲ့သဘောကိုနည်းနည်းဖြည့်ဆွတ်ပြီးတော့ပြောမယ်။သူစပြင်းဘုချုပ်အောင်ဆန်းအညာသားလို့ပြောရမယ်။ဒီတရှိပါလေ။ညာတဲ့တာကပုဂ္ဂိုလ်များကညာတော်အပြင်ဒုယောသာသာကျောင်းမမမပြောတယ်လောကနဲ့သဘောရှိတူတူဖြင့်ညာကနေပြီးတော့ဘုချုံအောင်ဆန်း1932တက္ကသိုလ်ရောက်တက္ကသိုလ်ရောက်ပြီးတော့အမျိုးသားပြည်နာရေးတိုက်ပွဲတွေမှာပါဝင်ထောက်ဆောင်ခဲ့။နောက်အမျိုးသားရေးစိတ်ဓာတ်နိုင်ငံရေးစိတ်ဓာတ်ရင်းချက်လာပြီးတော့နောက်ပိုင်းမှာဒုက္ခမဆေးရုံဝင်တဲ့ဒုက္ခမဆေးရုံဝင်ခဲ့တဲ့1936ကျောင်းသားသပိတ်မှာကိုဆောင်ပါဝင်ခဲ့တဲ့တောင်းတမှာအရေးတော်ပုံမှာဘုရားဆရာဥစီဥဆောင်အခမ်းအနားကလည်းပါဝင်ခဲ့။အဲ့ဒီနောက်ပိုင်းနိုင်ငံရေးနဲ့ပတ်သက်ခြေဆောင်ပြစ်ဝင်ပြီးတော့ဒုက္ခမစီယုံကိုဝင်တဲ့တွေ့တွေ့ချင်းကိုပြစ်ဘုရားတော်လက်ထက်ကခက်ခဲဒုက္ခမစီယုံကချာမပေးလိုက်တယ်ဗမာပြည်သူတို့ဖြင့်ဗမာစာပြည်သူတို့ဗမာစကားကိုလေးစားပါဗမာစာကိုရှင်းပြပါစတင်ရတဲ့မျိုးသားရေးဝါဒကန်ဆွဲမျိုးသားရေးဝါဒဆိုလို့တကယ်တကယ်မျိုးသားရေးဝါဒကဥရောပနိုင်ငံကစပြီးထောင်ကဘယ်လိုစပေါ်ခဲ့လဲဆိုဥရောပမှာဒီသစ်နပိုလီယံဥရောပတစ်ခွေလုံးပါအင်္ဂလာကလွယ်လို့ဂျန်နဲ့တိုက်ပြီးတယ်ကောအဲ့ဒီတော့ဘာလို့လဲနပိုလီယံရဲ့ဆွေတော်မျိုးလို့အရင်နေနေရပါဟာအဲ့ဒီဥရောပနိုင်ငံတွေကဘယင်းတွေကိုထုတ်ချနပိုလီယံရဲ့ဆွေတော်မျိုးတော်ခန့်အဲ့တော့ဘာဖြစ်လာလဲဆိုတော့ရင်သေးကိုမောင်းနေနပိုလီယံကိုဆန့်နေကိုတိုင်းပြည်ကိုလူမျိုးကိုဘီရင်တန်တန်ကိုဘီရင်ကိုကိုတိုင်းပြည်ကိုပုံချုံစေခြင်းနဲ့စိတ်တည်ပေါ်လာတယ်။ဒါဒီမှာအမျိုးသားစိတ်ပေါ်ပေါက်လာပြီးတော့နပိုလီယံဆန့်နေတဲ့ရင်သေးကိုမောင်းတဲ့စိတ်အလားတူပဲမြန်မာနိုင်ငံမှာလည်းကိုလိုနီနေရှင်းအောင်ရောက်တော့အင်္ဂလိပ်ကိုဆန့်ကျင်တယ်အင်္ဂလိပ်ကိုပေါင်းတယ်ကိုတီကိုနာကိုချင်နာနဲ့ပြန်ထူထောင်လို့တဲ့အတွက်ကြောင့်နေရှင်းဆန့်ကျင်အမျိုးသားလူမျိုးတိုက်ပွဲအစောပိုင်းကတော့ကိုမင်းကိုတန်တားခဲ့နောက်မ
မျိုးသားနိုင်ငံထူထောင်ဖို့စိတ်ပေါ်လာခဲ့တယ်။အဲ့ဒီမှာဘုရှောင်းအောင်စတဲ့ဒုက္ခမအစည်းအုံခက်ခါကြွေးကြော်ခဲ့တဲ့အမျိုးသားရဲ့စိတ်နဲ့ပဲဓမ္မလက်ရဲ့တိုက်ဖို့ခြေစုံတက်ပြီးဝင်ခဲ့ဘုရှောင်းမှာအမျိုးသားရဲ့စိတ်ကိုခိုင်ဆွဲထားပဲကိုယ်တိုင်ဒီလိုလာရဲ့တော့တိုက်ပွဲဝင်လိုက်ပါနေချင်းဆက်နေတယ်အမျိုးသားလိုမျိုးအတွက်စိတ်တက်တယ်ပြင်းပြပဲအင်္ဂလိပ်ကိုဟုတ်တယ်အင်္ဂလိပ်ကိုဝန်တဲ့စိတ်မရှိဘူးအမျိုးသားအတွက်ကိုယ့်ရဲ့နိုင်ငံလိုလာရဲ့အတွက်တိုက်ပွဲဝင်လိုက်မယ်အင်္ဂလိပ်ကိုဝန်တဲ့စိတ်မရှိဘူးဒါအပြင်တိုင်းရင်းသားအများနဲ့ဆက်ဆံတဲ့အခါမှာလည်းပဲကိုယ့်ရဲ့စီးပွားရေးနိုင်ငံရေးနိုင်ကြတဲ့တိုင်းရင်းသားတွေကိုနိုင်ချလို့တဲ့ချိုးနိုင်လို့တဲ့စိတ်အလင်းမရှိဘူး။ဟောကိုယ့်တိုင်းတွေကိုကြွကြုံသိမ့်ပိုက်တဲ့ဒီအင်္ဂလိပ်နေရှင်တွေကိုကိုယ့်တိုင်းတွေကတော့ပါဖို့ကိုယ့်တိုင်းတွေအမျိုးသားနိုင်ငံထူထောင်ဖို့စိတ်တော်ရှိတယ်အင်္ဂလိပ်ကိုမဟုတ်တဲ့စမရှိဘူးအလားတူနေရှက်လာကလွတ်မြောက်ဖို့သူကြုံဘဝကလွတ်မြောက်ဖို့ကြိုးပမ်းတဲ့တိုင်းရင်းသားလူမျိုးများကိုဆက်ဆံတဲ့နေရာမှာနိုင်ချာဆက်ဆံတဲ့စိတ်မရှိဘူးဘဝတူဒီကိုတိုင်းရင်းသားတွေကိုလည်းလုံးနောက်စီကျတဲ့စိတ်ပဲချီဆောစောကလည်းပြောခဲ့ပြီတိုင်းရင်းသားတွေနဲ့တပေါင်းတည်းလွတ်လပ်ရေးယူဖို့ကြိုးပမ်းဆောင်ရွက်ပေးမယ်တိုင်းရင်းသားတွေကိုလွှမ်းမိုးဖို့ကြီးစိုးဖို့ချေလှယ်ဖို့တိုင်းရင်းသားတွေရဲ့ဒေသတွေကိုပို့ဆောင်ရေးမှာဝင်ရောက်ဆက်ပတ်ဖို့စိတ်အလင်းရှိအဲ့တော့ဘုကျော်ပါလူမျိုးရေးလူမျိုးဆွဲမရှိဘူးနော်ပုဂ္ဂိုလ်ဆွဲပါတီဆွဲသိမရှိဘူးဘုကျော်ရဲ့ထူးခြားတဲ့စိတ်ဓာတ်ကဒီတိုင်းရင်းသားတွေအားလုံးအတူတူပူပေါင်းပြီးတော့ကြိုးပမ်းဆောင်ရွက်မယ်ဆိုရင်လူမျိုးတစ်မျိုးစီတစ်မျိုးစီဆောင်ရွက်တာတဲ့ပို့ပြီးတော့အကျိုးရှိတယ်ပို့ပြီးတော့တိုင်းပြည်တိုးတက်လာတယ်တိုင်းပြည်တိုးတက်လာတဲ့အပြတိုင်းရင်းသားတွေအားလုံးခွင့်တူညီမျှခံစားခွင့်စံစားခွင့်ရှိနိုင်တယ်ဆိုတဲ့စိတ်ရှိတယ်ဘုရားရှင်အမျိုးသားရဲ့စိတ်ကိုကိုင်းဆွဲခဲ့ပေမဲ့သူမှမကန်တဲ့မျိုးသားရေးဝါဒရှိအဲ့တော့မကန်တဲ့မျိုးသားရေးဝါဒဆိုတာမိမိရဲ့လူမျိုးကိုကျူကျော်လာတဲ့မြည်သည့်ကျူကျော်မှုကိုမဆုံးတော့လာမယ်ပယ်ရှားအလားတူပဲကိုယ့်လူမျိုးကအခြားလူမျိုးကျူကျော်မယ်ဟာပြိနေမယ်အိမ်ပိုင်မယ်ဆိုရင်လည်းစတယ်ဒါကမကန်တဲ့အမျိုးသားရေးဝါဒခေါ်ပါလွယ်ပါတဲ့အမျိုးသားရေးဝါဒဆိုတာကတော့ကိုယ်တိုင်နေပါရှိတဲ့ကိုယ်တည်းနေကြတဲ့လူတော်ကိုလည်းဖိနိုင်မယ်ဟာအမျိုးမျိုးနှိမ့်ဆက်ကလေးတို့မယ်အင်အားကြီးသူကြီးမားလာလို့ရှိရင်လည်းတိုင်တပါ့ကိုကျွတ်ဒါကလွဲမာတဲ့အမျိုးသားရေးဝါဒဘိုးချုပ်မှာမကန်တဲ့မျိုးသားရေးဝါဒရှိတယ်လွဲမာတဲ့မျိုးသားရေးဝါဒမရှိဘူးနောက်တစ်ခုကျွန်တော်ပြောချင်တာမကန်တဲ့မျိုးသားရေးဝါဒခံရှိတယ်ပေကိုရိုးသားပြုစင်တဲ့စိတ်ဓာတ်ရှိတဲ့ပြောချင်လွဲမာတဲ့မျိုးသားရေးဝါဒမရောက်ဘူး
မဟာလူမျိုးကြီးဝါဒပဲမရောက်မမကံကသဘောထားရှိရဲ့ကတော့တိုက်ပြေရဲ့အလဲတောင်တကူရောက်လာတဲ့ခါခါမှာဆိုလိုတာကပထမတော့အမျိုးသားရေးစိတ်အမျိုးသားရေးဝါဒနဲ့လက်ချက်ဆန်းနေတိုက်ပွဲဝင်နေလွတ်လပ်ရေးကျိုးမှာအလဲတောင်တကူရောက်လာအဲ့ဒီမှာလူမျိုးတစ်မျိုးမကလူမျိုးပေါင်းစုံနဲ့ပေါင်းစည်းမဲ့ဒီတော်စုသဘောထားလက်ခံလာလူမျိုးပေါင်းစုံနေထိုင်မဲ့လူမျိုးပေါင်းစုံညီညွတ်မဲ့အမျိုးသားရေးဝါဒတခုလက်ခံကျင်းသုံးနိုင်တဲ့ဘုံချုပ်ရဲ့သဘောထားဘုံချုပ်ရဲ့စိတ်ဓာတ်ကြီးကျူးစရာကောင်းဒါကြောင့်မလို့လေမုတ်ချုပ်ဒီလူမျိုးဆွဲပုံကုန်ဆွဲပါတီဆွဲကိန်းကိန်းတိုင်းသားလူမျိုးပေါင်းစုံအတူနေနိုင်တဲ့ပြည်တော်စုတကူမြန်မာနိုင်ငံအတွက်တိုင်းသားလူမျိုးပေါင်းစုံအတွက်ရှာမှန်းနိုင်ရတယ်။ဒါကြောင့်ဒီနေရာမှာဒီနေ့ဒီကမှာအနာဂတ်လက်ပြတကူပြန်ပြီးတော့ဒီဆောင်မှာဆိုရင်ဘိုးချုပ်ဟောင်းစားချမှတ်ခဲ့တဲ့ဒီဆောင်စုမျိုးကိုလက်ရှိခြေအနေနဲ့ပေါင်းစပ်ပြီးတော့ဒီဆောင်စုစနစ်တကူချမှတ်နိုင်တဲ့ဆိုတိုက်ပြေနာကဖတ်ကျွန်တော်ကစစ်စနစ်လက်ထောက်ပါမယ်လူမျိုးပေါင်းစုံရှင်းကြည့်တွေ့စီတဲ့ပြေတော်စုတရားထူထောင်တယ်။ဒါကြောင့်ဒီနေ့နိုင်ငံတော်မှာတာဝန်ရှိတဲ့ပုဂ္ဂိုလ်များကိုရောက်တရားလာတဲ့နိုင်ငံသားအားလုံးကိုရောက်တိုက်ပွန်းလိုတဲ့အခွင့်ရှိ။ဘုရားကျွန်တော်ချမှတ်တဲ့ပြေတော်စုကိုဘုရားကျွန်ရဲ့စိတ်ကဘုရားကျွန်ရဲ့ခံယူချက်တွေဆွဲဆွဲနေနေကိုင်ဆွဲပြီးတော့အနာဂတ်မှာဒီမိုကရေစီနိုင်မှာဖဲဖဲပြီးတော့ဆိုဒီစပ်ဖို့အတွက်အားလုံးဝိုင်းမောဂျိုပန်ဆောင်ရွက်ဖို့အတွက်တက်တော်ရင်နဲ့နှုတ်ခွန်းဆက်ပါယခုကဲ့သို့နှုတ်ခွန်းဆက်စကားပြောကြပြီးသွားတဲ့သူအင်းတဲ့ဒီခိုင်ဒီမိုကရေစီဖွဲ့ချုပ်ပဦးရတောင်ကသူပဲကျေးဇူးတင်ရှိပါတယ်ရှင်ကျွန်တော်တို့ဆက်လက်ပြီးတော့ဒီတချင်းအကနဲ့ဂုဏ်ပြုမဲ့အစီအစဉ်လေးထည့်ထားပါတယ်အဲ့တော့နောက်ကျွန်တော်တို့ဆက်ပြီးတော့အဆိုအကနဲ့ဖြောပြပေးမှာကတော့မမမိုးအီနဲ့ဖွဲ့ဖြစ်ပါတယ်ရှင်